တော်နုဆိုတာကရက်ွက်ထဲကငွေတိုးရှိစားတဲ့အန္တရာယ်တစ်ယောက်ဖြစ်ပါလေ။ငွေတိုးရှိစားတာဆိုတော့စကားပြောကလည်းကျန်တယ်လို့အပေါက်ကလည်းတော်တော်ဆိုးပါလေ။ရက်ွက်ထဲကလက်လုံးလက်စားတော်တော်များများကတော့တော်နုနဲ့အကျွေးမကင်းကြပါဘူး။ဒီနေ့မှာတော့တော်နုကရက်ွက်ထဲကနေပျောက်သွားခဲ့ပါလေ။သူ့ယောက်ျားမောင်သိန်းပြောတာကတော့တစ်ဖက်ရက်ွက်ကိုအကျွေးသွားတောင်းတာပြန်မလာတော့ဘူးလို့ဆိုပါလေ။ကျော်အနီနာလက်လံစုံစမ်းတော့လဲမတွေ့တာကြောင့်ရဲစခန်းမှာလူပြောက်တိုက်ချက်ဖွင့်ထားရပါတယ်။မိခင်ကတော့အကျော်ရောင်းတဲ့တက်လက်ပိုင်းအမျိုးသမီးတစ်ယောက်ပါ။ယောက်ျားကလည်းဆုံးပါသွားပြီးသားလေးတစ်ယောက်နဲ့မို့အတော်လေးရုန်းကန်ပြီးငွေချာရပါတယ်။သူကလည်းဒေါနုစီကအကျွေးယူထားတဲ့သူတွေထဲကတစ်ယောက်ပါပဲ။ပြောရရင်ဒေါနုပြောက်သွားတယ်ဆိုတော့အကျွေးပေးရမယ့်လူတော်တော်များများကအများရှိမှစိတ်မကောင်းမှုပါညာပြောကြပေမဲ့စိတ်ထဲမှာတော့အကျွေးမပေးရတော့ဘူးဆိုပြီးကြိတ်ပျော်နေကြတယ်။မေခင်ကလည်းတော်နုပြောက်သွားတဲ့ဆိုတော့အကျွေးမပေးရတော့မှာကိုတွေးပြီးပျော်နေခဲ့ပါတယ်။တနေ့တော့မေခင်ကအကျော်ဆိုင်သိမ်းပြီးဈေးမှအမဲသား90သားကိုဝယ်ကတားမီနှစ်ယောက်အိမ်ပြန်ခဲ့ကြပါတယ်။ရေမိုးရှိုးပြီးအမဲသားဟင်းနဲ့ထမင်းစားကြတယ်။စားပြီးတော့ကျန်တဲ့ဟင်းတွေကိုနောက်နေ့စာအတွက်မေးဖို့ကြောင့်လည်းမအုပ်ဆောင်နဲ့အုပ်ထားတယ်။ထမင်းစားပြီးမကြာခင်မှာပဲတားမီနှစ်ယောက်ကအိယာဝင်ခဲ့ကြပါတယ်။ညတကောင်ကျော်မေခင်အိယာကနိုးလာပြီးတားဖြစ်သူကိုကြည့်တော့အိယာထဲမှာမရှိဘူး။အိမ်နောက်ပြီးမေးဖို့ကြောင့်ကအတန်လေးကြားလာမို့ထကြည့်လိုက်တော့တားကစပွဲပေါ်ကအမဲသားဟိနေကိုစားနေတာတွေ့လိုက်ရတယ်။တားဖိုက်စားလို့လား?ဘာတားလဲ?ငါနဲ့တားမဟုတ်ဘူး။အတန်ကရေတွင်းတတွင်းအောက်ရှိကနေလာတဲ့အတန်နဲ့နဲ့ကြီးလို့ဖြစ်နေတယ်။သူ့သားအတန်မဟုတ်တာလဲတေးကြတယ်။ပြီးတော့ကြောက်ကြွဖို့အတော်ကောင်းနေပါလေ။ဒါဆိုဘာလုပ်လဲ။ငါတော်မှုပဲဟာဟာဟာအခုငါအကျွေးလာတောင်းလာ။မေခင်ကဆက်ပြောတယ်။ဒါတတိခါပါအမေပါသားရဲ့။လဲငါနေ့တောင်မဟုတ်ပါဘူးဆို။နေခုငါအကျွေးဆက်မလားမဆက်ဘူးလား။ကျမမဆက်ဆရာမရှိသေးလို့ပါရှင်ချက်တဲနေလို့ပါဒါဆိုရင်နေငါ့ကိုကူညီရမယ်ဟမ်ကူညီရမယ်ဟုတ်တယ်နေငါ့ကိုကူညီပေးရင်နေအကျွေးတွေကိုရှင်းပြလိုက်မယ်နောက်နေလဲလားမတောင်းတော့ဘူးရက်ွက်အပြင်ပန်းလမ်းမှာရှိတဲ့တစ်ပင်ကြီးရဲ့ဘေးမှာလူတွေအုံခဲနေကြတယ်ရက်ွက်လူကြီးတွေရက်ွက်ထဲကလူတွေကလေးတွေအပါဝင်ရဲတွေလည်းရောက်နေကြတယ်ရဲတွေရဲ့ဘေးမှာကတော်နုရဲ့ယောက်ျားမောင်သိန်းကိုလက်ထိတ်ခလျက်သားနဲ့တွေ့ရတယ်။လူတစ်ယောက်ကမြေကြီးထဲကအရာတစ်ခုကိုတူးဆွပြီးထုတ်နေပါတယ်။ဒါကတော့တခြားမဟုတ်ပါဘူး။ပုပ်ပွားနံစုံနေတဲ့တော်နုရဲ့အလောင်းပဲဖြစ်ပါတယ်။ဖြစ်ပေါ်ကတော့ဒီလိုပါ။တော်နုကတစ်ဖက်ရက်ွက်ကိုအကျွေးသွားတောင်းဖို့ဆိုပြီးညနေပိုင်းလောက်မှတယောက်တည်းထွက်သွားခဲ့ပါတယ်။သူ့ယောက်ျားမောင်သိန်းကမယားငယ်တယောက်ရှိပြီးမယားငယ်ကဖုံးတဲ့တလုံးဝယ်ပေးဖို့ပူဇော်တာကြောင့်မောင်သိန်းကဝယ်ပေးရှင်ခဲ့ပါတယ်။ဒါကြောင့်ဒေါနုစီကပတ်စံတွေခိုးပြီးပေးမလို့လုပ်ခဲ့ပေမဲ့အသိစဲကောင်းလို့နဲ့ဒေါနုကြောင့်တိုင်လုံးရှာပေးပေမဲ့လည်းပတ်စံတစ်ပြားမှမောင်သိန်းမတွေ့ခဲ့ရပါဘူး။ဒါကြောင့်မျက်နှာဖုံးဝှက်ပြီးလူပြက်တဲ့ရွာပြင်သားမှာဓာပြပြီးပတ်စံတောင်းပါတယ်။မောင်သိန်းကမျက်နှာကိုအုပ်ထားပေမဲ့အင်ကြီးကလက်တို့ပဲဝတ်ထားတာကြောင့်လက်ကတက်တူတွေကိုဒေါနုကမှတ်မိသွားပါတယ်။သူဘယ်လိုလဲဆိုတာဒေါနုသိသွားတဲ့အတွက်အရက်လဲတော်တော်မူးနေတဲ့မောင်သိန်းကတွေးကြွလာပြီးပါလာတဲ့ဓာတ်နဲ့ဒေါနုကိုထိုးလိုက်ပါတော့တယ်။အဲ့ဒီမှာဒေါနုသိသွားပြီထင်ပြီးအနာကတစ်ပင်ကြီးနားမှာမြေမြုပ်ဖြစ်လိုက်တာပဲဖြစ်ပါတယ်။မြေမြုပ်တော့ကဒေါနုကမတည်သေးပဲအသက်ငယ်နေတော့ပဲရှိသေးတာပါ။အရှင်လက်လက်မြေမြုပ်ဖြစ်လိုက်တယ်လို့ဖြစ်သွားတာပေါ့။ဒီအကြောင်းတွေကိုဒေါနုရဲ့ဝိညာဉ်ကမေခင်ရဲ့တားလေးထဲမှာဝင်ပူပြီးပြောပြလို့တီးခဲရတာပါမေခင်ကဘာလို့ရမှမသိတာနဲ့ရက်ွက်လူကြီးတွေစီရင်ပြောရက်ွက်လူကြီးကရဲတွေပါခေါ်ပြီးမေခင်ပြောတဲ့နေရာကိုတွားတူးကြည့်ခဲ့တာပါအလောင်းနဲ့မဏိမွေရှုံထဲမှာလည်းတတိကံဓာတ်ကိုတွေ့ရှိခဲ့ရပြီးဓာတ်ကမောင်သိန်းရဲ့ဓာတ်ဖြစ်နေပါတယ်မောင်သိန်းလည်းအဖြစ်မှန်တွေကိုဝန်ခံခဲ့ပြီးရဲကဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်နောက်တနေ့မေခင်ရဲ့အိမ်မက်ထဲမှာတော့ဒေါနုကကျေးဇူးတင်ကြောင်းတွားရောက်ပြောဆိုခဲ့ပါတယ်။မျက်နှာကလည်း
ပြောင်းရွှေ့နေပြီးဒွန်နွေရဲ့မျက်နှာဒီလိုမျိုးပြောင်းနေတာကိုပထမဦးဆုံးတွေ့ခဲ့ခြင်းပဲဖြစ်ပါတယ်။